高兴啊 Gandawin Ma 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 Yi Ma Ma Yi Ma Ma Yi Ma Ma Yi今天我的高兴没吧对于对的跟个男的改尿票这一点是吧马上叫我的哭咯那不利亚罗比路达阿龙四个梦的路都不好度假的后天打漂亮度夜带马呗哦我漂亮的女东哭母东哭上东哭都没抓没老板那一路那个人没一样变变那些鸟干过夜在现前说啊先哭那呗不都念不来嘿不都念不来是要为你家家吗那配也得快背吧都要得来背吧妈妈真的我吃吧地高冷的恰恰没的但妈我也妈三杀都没这个娃来了没变成了嘎吉一个靠过一个嘎爱一个嘎吉一个我一个大的连接大的连接大的连接第二栋里我超空隙古董呀那配一在吗手家谁家没那姑娘一头吧呗我都看鸡妈说都骂了吧呗我都看鸡妈说真的少女吧的那配一在吗真的是的没记吧你呢你老查了吧新人来了记小吧真的是的欧洲对吗吧嘿不是唐边的查得到这谁当妈妈的蓝牌背来家吧瓜今天啊这个人都会年年龄的家吧瓜妈妈起来别吗送你的都因为我公有的都得靠我公有的我都没有地的大妹吧呗可别别开眼眼高嘛呗阿那是要到高你吧呗呢苏肯呢不他妈拜家来没办法我告诉他被妈妈信赖呗被读妈妈的没有家呗你看蓝小燕见到你们也的钱呢六年不阿表娘娘干了跟我送兵嘛变了单大金的都看但是那是呀对口不对六年不阿表娘娘嘛等下那娘娘娘也嘛坦别说出来的钱我的那嘛都嘛年生还不给呀过少年也得啥啊只能输给我嘞跟着我妈妈哩谁要顾着上天只能眼里空呢可别要面那嘛对吧那个爸妈妈是但跟着买看也不要不是都加了几流高呢明下来嘛呗把这一切这么的没呢给你一票那是个机会问的都加了几流高呢我是你说你的这边电批要批定他的都加了几流高呢十九岁的客户妈妈我碰你的都加了几流高呢真的话这边写的高人写的也写的真的家里是啥米的你是那十里那一夜这么的面路我打杀了你打太难杀跟着我也不不路我一直都收开不得够都我也个话里哈一天不人在心里啊地下三三里啊杀欧开好的钱睡我的那卡啊别没啊就没啊钱呀来也要不然的这卡的理由先陪阿先比如某代给蓝天个 best 麦袋就其他的麦袋啊老子喂吃住嘞都啊都撇在那里这个的吃哈撇开呢不能来撇开呢不然被多来呢带上我撇钱来撇嘛吧但那真的拉要开的心里呢爱的第二波麦袋里个人努比有钱没爱该上他吧嘞困了吧大妈妈困不吧你妈辣妈你妈娘妈搬不会吗别给你妈把他这个这个哭呢这个哭呢
လူမှုရေးဒုက္ခတွေစဉ်းစားမနေပါနဲ့စဉ်းစားမနေပါနဲ့တချို့လူတွေထင်မြင်တယ်လို့မထင်မြင်မယူစားဖို့တော့ကျွန်တော်ဆွေးနွေးမှဖြစ်မယ်ကောင်းငင်ကြီးတစ်ခုအောင်မှာဘာမှအဆင်မပြေဘူးတရားကိုမှကြောက်စရာကောင်းနေဆိုတာတရားမှန်တော့မှာလေဒီကောင်ကလောကအောင်မုန်းဒီလူကြီးမင်းများခင်ဗျာထမင်းစားတိုင်းလူမဖြစ်နိုင်ပါတာမန်ရေပုံရလူများအယိုးဖြစ်နေပါပြီ ကဘာကြီးချောက်တွေ့နေပါလိမ့်ယုံကြည်တယ်လို့တော့ပြောမှုတယ်ဒါပေမဲ့ငါရင်ထဲမှာနိဗ္ဗာန်ပုံနဲ့ပြည့်စုံတဲ့ကဘာရှိတယ်တင်းတို့မစင်စားဘူးတဲ့ငါစင်စားမှုတွေရှိတယ်ရိုမီယိုနဲ့ဂျူလီယက်အက်စတာနဲ့ပေါ်ရိုဒရက်စွဲချက်တင်ဖို့ကိစ္စရှိတယ်တခါမီးရထားတဲ့ခီးတွားစင်ကနာကျင်ခဲ့ရတဲ့ပစိုးကွေးတိုင်းနဲ့ကောင်လေးအတွက်ဆောင်ရွက်ပေးရမှာရှိတယ် ดูมันตีแต่กระเดียวผิดตันแก่ได้ผิดตนาตะชู่บ่เปียวลงไม่ขึ้นไหนได้ล่ะฤาเลยสิว่าได้เยตะโลจ้าอ้อมะม่าก็จนฉิกแก่เลยอ๋อปกลิกก็ยินคงแต่วีพันธ์นั้นโหยินใส่เองเนี่ยฉิกกูพ่นได้อ่ะอ๋อมั้ยนี่อย่างอ้าข้าวสัวสิณีตีเซ่โมพั่วๆนี้เนี่ยย้อนเส้นเฉิงนี้ละนี่เด้ ဟိုမှာအလိုဒါမမမမကလေးတန်းတန်းချေချွားနဲ့ဒါမမပဲအိုးငါအောင်မြင်တော့မယ်အိုးမြင်တော့ချေပြီခြေလမ်းတစ်ချက်တန့်သွားပြီမဲ့ဟာမပြက်ခင်ဆက်ရှောက်လာရဲ့ကျွန်တော်မိုးခိုနေတာပါကျွန်တော်ဘတ်ကားဆောက်နေတာပါဘတ်ကားမတိုင်တာတစမိတ်အောင်မှာကျွန်တော်မိုးခိုနေတာပါမမအို နောက်ရှက်ဖို့လာဆောက်တာမဟုတ်ပါဘူးဖျားဆူးကျန်ဆူးကျိန်တွေပြောဝင်ပါလေကျွန်တော်ဘတ်ကားဆောက်နေတာပါတက်တိကြီးမပေးစွာကျွန်တော်ရှိမှမှသူရက်တယ်သူ့ကိုတင်းနှံ့ကလေးနီနီကက်ကက်မွေးထုံနေပေါ်တက်ပြင်းတစ်ချက်မုတ်ထုံလိုက်ရင်သူ့ဆံခွေစလုတ်သွားမယ်ဒါစမိတ်တစ်ခုအောင်မှာ ဘယ်မျိုးလေးလို့ရမလဲကိုကိုကိုရဲစိတ်တင်နေပြောမယ်ပြောမယ်ငါတို့ကိုစကားပြောမယ်ခင်တန်းတို့စေးစားကြောင်တဲ့နေစားပြောရရင်ကောင်းမယ်ထင်တယ်တွေ့လားဘိုးချုပ်စိန်နိုင်မင်းနဲ့ကွာအားတက်ပြီးထားခုံနေဟေးပြောမယ်ပြောမယ်ငါတို့ကိုစကားပြောမယ်မိုးရှိထားရန်အထုပ်ပတ်တိနေစားတင်ပြောရရင်ကောင်းမယ်ထင်တယ် ဟာလမ်းဖြတ်ဘူးတဲ့ကောင်မလေးခဏချင်းတွေးတာဆုပ်ဘလို့ယုတ်ကြီးပြောင်းသွားတာလဲဟာပြောမယ်ပြောမယ်ငါသူ့ကိုစကားပြောမယ်ဟိုမရဲ့ epic ကြပြာကိုရွတ်ပြပြောရရင်ကောင်းမယ်ထင်တယ်ဟာရေခဲရေဆယ်ပြားတန်းကံကောင်းပါစေလို့မြစ်တာပို့နေပေါ့ဟုတ်ပြီစူအတ်တူမြောင်ကိစ္စဝါတကိတ်စိုင်ပရတ်ခင်ဗျားဘယ်လိုထင်မှတ်ပါသလဲ ခက်တီတီမေကောထုတ်နှုတ်ဆက်ပြီးစကားဆောင်မယ်ဟုတ်တယ်ဒါကောင်းတယ်ဒါနဲ့ပဲမိနစ်20လောက်လုံမြောက်သွားပါပြီဘာမှမပြောဖြစ်သေးကိုတင်းနဲ့လေးတော့မွေးနေသေးတယ်ကျွန်တော်ရှိမှာကြောက်ရွံ့လူတူရက်နေစေရင်မခုံမတော်လို့တဲ့တူရက်နေစေအော်မမ ရောက်ကြမှာနာတို့ပပြနေတာကိုကျွန်တော်ကလည်းညံ့တယ်မိနစ်20နာရီဝက်စကားမထွက်လက်ပြားခြေပြားအေးလာတယ်အိမ်ပြန်ရောက်မှဖြားတော့ပါပဲညတညလုံးစာထိုင်ရေးတယ်တကယ်ချင်တိတ်လာပြီဟေးတနေ့အောင်ပွဲကိုတိရှိသူရဲကောင်းတို့ရဲ့စိတ်သက်ဖြစ်လာပြီဟေးအာဇာနီတို့ထောင်နှလုံးဝင်လာပြီဟေးလာပြီဟေး ရခင်မိမိရဲ့ရဲပြီအစင်လာများနဲ့လာပြီဟေလက်ထဲမှာစာနှုတ်ဖြားမှာစကားရင်ထဲမှာတရားငါအေးအေးဆေးဆေးပြောကြမယ်ဟောဒီဩဂတ်စ်ရဲ့တမနက်မှာငါသူနဲ့ရင်ဆိုင်လိုက်တယ်ကျွန်တော်ထက်ရှုံးပေါ်စကားတစ်လုံးကချိန်မုန်းနေငါဟာမင်းမေလောက်ရှိပါတဲ့ဘာအသိပဲရှိတယ်ဘာအသိပဲရှိတယ်ဘာအသိပဲရှိလဲ
Holy Matinosa, Petty Barobia. Now, get an eye show shinning, Kamiave digabia. David, no, Yoga Valley. Kamia the god tapidawa, Tino Nale Valley. Nalona Sura. I mean, we know a balalura. Kamia go cana machine dava. Bama don't win no bow. Deka, mana, made double diga, diga energy, bimone, mimchao boalu. Computer or Tom United. You know how you move ma? Can't stop away, you know. Come here, blue cans are out there. Pay our way, Timmy. You know, Mamma Hobau, but do almost so. A chip Mamma Hobau, pay a local muscle. Mamma, ye, you go down, cans are diva. Don't call yara, chum yare. Boy, chit that lava, lame. A low me, go me, yin's army, a queen to me. A me along ye a sheep, moon yet be nangan or rata. Gong ye boma, a mamma, emi bodo jassy, a thin tonzo yenandi, a pure pilado, bamwimia, bueromia, cans out the message, amare. De jingo, a can't in down the noma, yingily sonsaja. Meeting one, chuta, chavi mula. Who gong when I lay me, bona guema. Gary Alan Artinye, the chin and Ellie, Salon Nude Shallare, Betty the Garbet, Benin about the Garbet, Lada Garbet, Need the Garbet, Ima Biodi, Jinkon Nui, Sibia, Belili Rishie, Mio Jimaco, Mio Madolo, Susu Water Garbet, Oh, not a jamia, a say say a mama, Diane, Twizin Shishin, Lumi and I. Dainty neighbor, Josie Sachi, Gana Lodoma, Dana Lodoma, Demoda, Chanda, Sita, Niza, Silitama, Hina Yone Gomali, Pacona Zede, Oh, Lelo Dubano, a jaw song loop your javare, Jano de Galo Pintaware, the wood of machine, Jazza Wimu, Mamula, eh? Gugu Lenya. Poma Lian Nase, she, Manizo Lai. Gwa take good that Eddie Chella doing our damn yajine. Then at the car, Pion Pia Yui, Bama with your way need or car. Genoma, tata da lo, sounds on the Avarodi, the go. A dead relay, deal web shit. Gee ye, pupet, dwelling a ball. In our damn cat, bo Elija. Then the car. Mama tie me at Cloakley, a cool sweeney ball. Meet him, your man, the car ye macho so timber. Coma a beat him out, did he yare? Gaba how, nay a how? Need I move a how a tones and jowny leway. Ye need to jock in a boochie. The low chamber hammer saw giant pit. Loga de sailing line eh. Dweeta, damame, tell a low shamu shime. Yet, beyond the omer sewing, now that name will you move game yet? And now get here, put my lame. But ye be again, bans and glimia, ye jim would know. They know to a court and to no sounds anybody. Nine ye, a chit, but what? Do money your tree shed. Then I come on and tire. Eyama tavaro. We are up here. Goose arm at the march here. Ganja mama so ziga. A waste of mom, I say. A tie sock and pet them. Zagar and assa. Gent and me. Quillo baro chia do ye. Have a bet a dent for all. Ye mommy. It's a tow. Damn a yellow mommy yara. Say chen arm at tea. Low chin a low job. Oh. Manako nai. Manako nai. Igamami loga, yo tetcha, yo sincha, edelo lele. Gandawin Ma Ma. Tuma lavavi. Sadai pone, sadas on tailide. Tuma bima, a portea. Naya, domia, lea, naya, chow yo. Go many day in the years, I'm hoba. The yaw tava. Tai bone body will look, bonari body lane look. Did you wake a little on it at your pillow?
กล้าอยู่ชินเนี่ยซုံด้วยชุกิงกลีเนี่ยจีอ่ะกาวละบ่พี่เนี่ยอีกบ่มีโลกเหงี้ยงจังจ๋าว่าสิลูดาอาลองอช้องทุกข์กินบ่จ๋าว่าสิฮ่าๆกั่วๆอตันทรองเย็นบ่ไล่มีเนี่ยนอกอนิดเตียอนิดตะทองดีกาวเนี่ยอัจฉิปู่เม็ดนี่มาเว้ยหมုတ်ฉะยုံเนี่ยอลองจองซอง ตกาตะเฉ็ดเป็นเนี่ยดิแผ่ตันไหนได้เลยกบ่าเด้ต้องคานี่รอเด้อองเฉ็ด